ကိုတက်ဆက်ပြီးတော့မှာပါစစ်တီနဲ့တိတိညွန့်နဲ့တိုင်းရင်းရွာကစစ်ကောင်စီကစပုံးကိုချက်မျိုးသားပအုံ CNF နဲ့ဆောင်းလေးဆောင်းကကိုရေးသွားတက်ဆက်တာအပီးချက်သိမ့်ပိုင်ခဲ့ပြီးစစ်ကောင်စီတပ်သားအယောက်30တေဆုံးသွားခဲ့ပါတယ်အဲဒီဘက်ကစစ်ရေးအခြေအနေကိုကိုရောဘက်ကစုစည်းထားပါတယ်ရှင်ရင်ကျဲမြန်မာအမှတ်29တွင်လမ်းပေါ်မှာရှိတဲ့နိုင်ငံရွာကစိတ်ကောင်းစီတပ်စခန်းကိုချက်မြို့သားတဝန် CNFC နဲ့ဦးဆောင်တဲ့စင်ပူပေါင်းတပ်ဖွဲ့တွေကဇန်နဝါရီလ12ရက်နေ့ညနေ9နာရီလောက်မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။နိုင်ရဲ့မြောင်းနေဖြစ်တဲ့ဇန်နဝါရီလ16ရက်မနေ့ခွန်လိုက်ခွဲမှာတော့အပိတ်ပတ်ပင်ပိုက်နိုင်ခဲ့တာလို့ CNFC CDM စီရင်ပြောရေးဆိုခွင့်ရှိသူစလိုက်ရံဘွယ်ကပြောပါတယ်။သူတို့ကတော့အဲမှာရှိတာကလုံးဝမဆုတ်ဆန်းဘူးတော့သူတို့အနေနဲ့ဆက်ဆက်ပုံခေါ်တယ်ဒါမှမဟုတ်တော့လူပိသားစုရှိကြီးတယ်ဒီလိုလုံးဆိုင်ပါအဲငါတို့ကတော့မနိုင်မချင်းဆိုင်ပါလို့ပြောတာလေနော်အဲဒါတော့တို့ကလုံးဆိုင်ပါငါတို့ကမိသားစုတွေလည်းရှိကြီးတယ်ဆိုပြီးတော့အဲလိုပဲတို့ကစီတီကတော့ခါနေရတယ်ဟိုခုခါနေပါတော့နော်တို့ကခန်းထဲမှာအဆင်ရှိလို့ကြောက်မှမရှိတော့ဘူးနော်ဆက်ဆံတော့မရှိဘူးဆိုတော့တို့ကခဏခဏ30လောက်လောက်ရှိနေပါတော့အဲစကန်သိန်းတိုက်ပွဲမှာစစ်တော်စီဘက်ကဗိုလ်ကြီးတယောက်ရဲတပ်ဖွဲ့က3ပွင့်အရာရှိတယောက်အပါဝင်စစ်သားနဲ့ရဲအယောက်30တေဆုံးခဲ့ပြီးလက်နက်ကျင်းမြောက်များကိုလည်းသိမ်းဆည်းရမည်ခဲ့တယ်လို့ဆိုပါတယ်။နိုင်ငံစစ်ကောင်စီတပ်စခန်းကို2023ခုနှစ်တုန်းကလင်းကျိန်စီးမင်းတိုက်ခိုက်ခဲ့ရမှာမသိမ်းနိုင်ခဲ့ပေမယ့်အခု9ကျိန်မြောက်မှာတော့ချင်းကပိုင်းပူပေါင်းတပ်ဖွဲ့တွေကခက်ခက်ခဲခဲနဲ့အပြစ်တပ်ဆိုင်ညုံနိုင်ခဲ့တယ်လို့စလိုင်းရံဘွဲကဆက်ပြောပါတယ်။ဒီထောက်တိုင်းကကျွန်တော်သိမ်းနိုင်တယ်ဆိုတာဒီတစ်ထောက်ကမားတင်ရောက်ကျွန်တော်တိုက်တာဖြစ်တယ်ကွာ။အားရှိသေးတယ်ဆိုတော့ကျွန်တော်ကအဲ့လိုပါဆိုနေနေကပမာဏဆိုနေပေါ်တော့သူတို့ကလည်းကျွန်တော်စရဆန့်ရှိတယ်ကျွန်တော်ကစကားစကားကိုဒီမှာအဖြစ်ဆုံးလို့ပြောကြတယ်မဟုတ်လားတို့ကလီယာကစကားနဲ့ပတ်ဝန်းကျင်မှာရှိနော်ဒါနဲ့တို့ကသူချစ်တဲ့နေနဲ့အာလူကိုနေတာပေါ့ငယ်တို့ဆိုအလုံးမှပန်းကမ်းနေတော့ဆက်ထားတယ်နော်ဒီချောင်းစုလမ်းမကြီးပေါ်မှာတည်ရှိတဲ့တိုင်းငင်းရွာဟာချင်းပြည်နယ်မြောက်ပိုင်းကမြို့များအားလုံးအတွက်အဓိကဝင်ပေါက်ကြီးတစ်ခုဖြစ်တယ်လို့ဤကြမ်းမြတ်မှာဟုံသွေးအတွက်လည်းအဓိကကြားတဲ့လမ်းမပေါ်မှာတည်ရှိနေတာဖြစ်ပါတယ်ဒီစခန်းသိန်းတိုက်ပွဲနဲ့ချင်းကွယ်ပူပေါင်းတပ်ဖွဲ့တွေဘက်ကလည်းရှိရောက်ကြဆုံးပြီးအယောက်40နီးပါးလောက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာထူးခြားတဲ့အပြောင်းလဲတွေမရှိခဲ့တဲ့မွန်ပြည်သက်ပါတီရဲ့မြေလာခံကလည်းလက်ရှိကာလမှာမွန်ဒေသတဲ့တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကောင်းမွန်လာစေဖို့အတွက်မွန်ပြည်သက်ပါတီအနေနဲ့အကျိုးပန်းဆောင်ရွက်သွားမယ်လို့မြေလာခံအပြီးမှထုတ်ပြန်ခဲ့ကြပါတယ်ဒီကြောင့်ကိုတော့ရင်းနှီးအပြန်ဆက်ပေးပါမယ်ရှင်မွန်ဒေသအနမှာမွန်ပြည်သက်ပါတီရဲ့တရားဥပဒေနဲ့အောက်ချုပ်ရေးရန်ရာပေါ်ပြေးခိုင်မာလာအောင်ဆောင်ရွက်ဖို့ဖြစ်တဲ့လို့မွန်ပြည်သက်ပါတီဘုရားနာကျောက်ကနေအခွင့်အပိုင်းမှာပဲပြန်ရောက်လာတဲ့ချင်းမန်ခြေဆိုင်မြန်မာနိုင်ငံပိုင်းရနာလူမျိုးများစင်တာအမှုဆောင်ဒါရိုက်တာဒေါက်တာပညာမောင်ကပြောပါတယ်ကိုယ်လက်ရှိဆောင်တဲ့ချောင်းမွန်ရော်တွေကိုစစ်မျက်နှာအနေနဲ့ဖြစ်အခါကျတော့အစ်ဒီရလည်းဝန်ကြီးတို့လူတို့လူကားဖွဲ့ပေးနိုင်ဖို့ပေါ့နော်လုံဆောင်အောင်အလုပ်ဖို့ကျွန်တော်တင်ခဲ့တာကတို့ဆိုလို့ရှိတာဖြစ်တယ်လေနောက်တစ်ခုကတရားဥပဒေစိုးမိုးရေးပေါ့နော်တို့ပြောတာဒါတို့ရဲ့တရားဥပဒေစိုးမိုးရေးပေါ့နော်ကျွန်တော်တင်တာဒီမွန်ပြည်သက်ပါတီရဲ့တရားဥပဒေ